အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Beta တဲ့အားလုံးမင်္ဂလာပါအခုဒီတနေ့နေ့မနက်ပိုင်းမှာ Breaking News တွင်နေ Leo Messi ရဲ့အပြောင်းအရွှေ့နဲ့ပတ်သက်လို့တောက်လျှောက်သတင်းတွေတက်နေတာပေါ့လေဒါ Leo Messi ဒါသူ့ရဲ့ club ဖြစ်တဲ့ PSG တင်းနဲ့စာချုပ်သက်တမ်းတိုးတော်မယ်မတိုးဘူးတစ်ဖက်ပါတခြားအသင်းကိုပြောင်းမယ်မပြောင်းဘူးအခုချိန်မှာတိုးလျှောက်သူလိုတက်နေဒါပေမဲ့ဒီလို Breaking News ဖြစ်လာဖို့အတွက်အဓိကဖန်တီးသူက Spain နာမည်ကြီး channel လေးဖြစ်တဲ့ Gerard Romero ပေါ့လေဒါ Barcelona ရဲ့သတင်းတွေကိုအဓိကဖန်တီးသူဖြစ်တဲ့ Barcelona ရာမက Spain မှာနာမည်ကြီး channel လေးတစ်ယောက်ဖြစ်တယ်ဒါပေမဲ့ Leo Messi နဲ့ပတ်သက်တဲ့သတင်းကိုသူဖော်ပြချက်ရမက်ဆီက Paris Saint-Germain အသင်းနဲ့စာချုပ်သက်တမ်းတိုးဖို့အစီအစဉ်မရှိတော့ဘူးစာချုပ်တစ်ကိုညှင်းဆန်ပြီးသူစိတ်ကြိုက်ကလပ်အသင်းတစ်သင်းကိုပြောင်းရွှေ့မယ်ဆိုတဲ့အချက်ပေါ့လေ PSG တင်းနဲ့သူတို့အစောကြီးကသဘောတူထားတယ်ပြီးခဲ့တဲ့အစောပိုင်းကာလတည်းကစာချုပ်သက်တမ်းတိုးဖို့နဲ့ February လမှာထုတ်ပြန်ကြေညာဖို့ပြင်ဆင်ထားပေမဲ့ကမ္ဘာ့ကလပ်ပြိုင်ပွဲကြီးအပြီးမှာသူ့ရဲ့ဆုံးဖြတ်ချက်ပြောင်းလဲသွားကြောင်းသူ့အနေနဲ့ဒါအသင်းပြောင်းရွှေ့ဖို့နဲ့ Paris Saint-Germain ရဲ့နောက်နှစ်နှစ်စာချုပ်သက်တမ်းကိုညှင်းဆန်မယ်လို့ဖော်ပြထားတယ်ဆို Gerard Romero ဖော်ပြလိုက်ပြီးတဲ့အချိန်မှာသူ့ကိုအရင်တုန်းတည်းကခေါ်ဖို့ကြိုးပမ်းနေတဲ့ဒါသူ့ရဲ့ club home ဖြစ်တဲ့ FC Barcelona ရဲ့ဒါ Inter Miami ရဲ့အရင်တည်းကပြီးခဲ့တဲ့ Thomas တောက်လျှောက်စိတ်ဝင်စားနေတဲ့ Saudi Arabia club ပေါ့လေ Al-Nassr ရဲ့ပြိုင်ဘက်ဖြစ်တဲ့ Al Hilal တို့တခြားထိပ်တန်း club တွေကတောက်လျှောက်ပေါ့ဥပမာ Saudi club တွေဆိုရင်ပြီးခဲ့တဲ့နှစ်ပတ်လောက်က Leo Messi ကိုကမ္ဘာစံချီတွေလောက်ခလာစားတနစ်ကိုယူရိုတန်း390ဆို Cristiano Ronaldo ရနေတာရဲ့တစားကွဲကျော် Ronaldo ကတနစ်ကိုယူရိုတန်း200ရတဲ့အချိန် Messi ကို350ထိပေးမယ်ဆိုတဲ့သတင်းတွေတောက်လျှောက်တက်နေသလို Saudi Club တင်းနှစ်ခုကကားလန်းနေဆိုတဲ့သတင်းတွေရှိတယ်။ဒီချိန်ထဲမှာပဲ David Beckham ပူးတဲ့ပိုင်ဆိုင်တဲ့ Inter Miami ကလည်း Leo Messi ကိုခေါ်ချင်ကြောင်းသူ့အနေနဲ့ခေါ်ဖို့လဲကြိုးပမ်းနေတယ်။ဒါ report တစ်ခုရဆိုရင် Spain media တစ်ခုရဲ့အဆိုအရ Luis Suarez နဲ့ Leo Messi ကတနေ့နေ့တစ်ချိန်ချိန်မှာ La Liga ကထွက်ပြီးတော့သူတို့အနေနဲ့ Major League Club မှာအတူကစားဖို့ဆုံးဖြတ်ခဲ့ဘူးတယ်လို့ဖော်ပြခဲ့တယ်။အဲတုန်းက Suarez ကသူတို့ဘာဆိုနာမှာအနားယူပြီးတာနဲ့မေဂျာလိမှာတနည်းကစားမယ်ပြီးသူတို့ကစားမဘွားကိုအဆုံးသတ်ဖို့ရည်ရွယ်ထားတယ်မထင်မှတ်ပဲနဲ့ဆော်ရဲအရင်ထွက်သွားတယ်မက်ဆီကနောက်ကထွက်သွားတယ်ဒီစီဇန်ပြတ်သွားပေမဲ့အင်တာမိုင်ယာမီကဒီလီယိုမက်ဆီကိုမေဂျာလူကိုခေါ်ခြင်းတယ်ဆိုတော့လောက်ခလာတာလည်းအများကြီးပေးဖို့ FC ဘာဆိုနာကြတော့ဒီဂျယ်ရယ်ရိုမဲရိုရဲ့အဆိုအရလီယိုမက်ဆီကလဗန်ဒေါစကီနဲ့တွဲကစားခြင်းနဲ့အထူးသဖြင့်ဆော်ရဲမရှိတော့ပေမဲ့ဆော်ရဲလိုတိုက်စစ်မှုမျိုးသူတို့အသင်းမှာရှိနေသေးပြီးလူငယ်ကစားမတွေနဲ့သူဟာအသင်းကိုဥဆောင်နိုင်ကောင်းတယောက်ဖြစ်လာလိမ့်မယ်လို့ယုံကြည်တဲ့အတွက်ဘာဆိုနာကတကြော့ပြန်ခေါ်မယ်ပေါ့လေဒါပေမဲ့အခုလောလောဆယ်မှာဂျယ်ရယ်ရိုမဲရိုဖော်ပြတဲ့အတွက်မက်ဆီရဲ့တရင်ကတောက်လျှောက်တက်တဲ့ချိန်မှာပရီးမီးယားလိဂ်ကလပ်ထဲကမန်ချက်စတာစီးတီးဆိုရင်မန်ရှင်လုတ်ခံရတဲ့ထဲမှာပါတယ်ဒါချဲစီကတော့လူတွေအများကြီးဝယ်တဲ့ထဲမှာပါပေမဲ့ဒီထဲမှာမန်ရှင်မလုတ်ခံရပေမဲ့လီယိုမက်ဆီကဘာဆိုနာအသင်းနဲ့တကြော့ပြန်သွားနိုင်မသွားနိုင်ဆိုတော့ဘာဆိုနာကိုယ်တိုင်ကလည်းလောက်ခလာစားနဲ့ဗန်ဒိုက်ပြဿနာကြောင့်ကစားမသစ်တွေကိုတော့မှအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်နေရတဲ့အချိန်လစာလေးအများကြီးမပေးနိုင်တဲ့အချိန်ပေါ့လေ။ဆိုတော့လီယိုမက်ဆီကဘာဆိုနာမှာတနည်းကိုယူရိုတန်80 100လောက်တူတင်ရနေတဲ့အချိန်မှာပဲရစ်စိန့်ဂျာမင်ကိုတန်40နဲ့ပြောင်းသွားပေမဲ့ဒီချိန်မှာ PSG နဲ့တက်တန်းတိုးမှာလား။ဆိုတော့ PSG နဲ့နှစ်နှစ်စာချုပ်ချုပ်တယ်။ရာဒီကိုမှာတနည်းထပ်တိုးမဲ့သဘောတူညီမှုကိုဒါကလပ်ဘက်ထက်သူ့ဘက်ချမ်းကိုထည့်ထားတာ။ဆိုတော့တခါလေကျရင်တချို့အပြောင်းရွှေ့တွေမှာဥပမာ Manchester United အပါအဝင်အသေးတော်တော်များများကတနေ့ထပ်တိုးမယ်ဆိုရင်ကလပ်သင်းကကင်ထားတယ်။ကစားမတိုးချင်ချင်မတိုးချင်ချင်ကလပ်ကထိန်းချုပ်ထားတယ်။ဒါပေမဲ့ Messi ကတော့ဒါ different player ဖြစ်တော့သူ့ဘက်ကထိန်းချုပ်ခွင့်ပေးထားတယ်။ဆိုတော့ PSG camp ကတော့ Leo Messi တေချာပေါက်စာချုပ်တိုးလိမ့်မယ်။အသင်းမှာဆက်နေလိမ့်မယ်လို့ယုံကြည်မှုအပြည့်အဝနဲ့မကြမီမှာစာချုပ်တစ်ကိုကျင်ညာနိုင်လိမ့်မယ်လို့ဆိုထားတယ်။တစ်ဖက်က Gerard Romero ရဲ့အဆိုအရ Leo Messi PSG တင်းနဲ့စာချုပ်သက်တမ်းမတိုးဘဲငင်းဆန်ဖို့အသင့်ရှိပြီးတော့သူစိတ်ကြိုက်ကလပ်တင်းကိုပြောင်းမယ်ပေါ့လေအဓိကဖြစ်တဲ့ပြဿနာကပြည်သူမီဒီယာတွေကလီယိုမက်ဆီပေါ်လူလာတဲ့ပို့ပြီးဝေဖန်တာနောက်ပဲရစ်ကသူတိတ်သဘောမချသလိုအမ်ဘပ်ပေကိုအရန်ကာဗာပေးလွန်းတယ်ဆိုတဲ့အချက်တွေနောက်တစ်ခုကကမ္ဘာပလာပြိုင်ပွဲမှာဒီပြည်သူမီဒီယာတွေကသူ့ကိုပြိုင်ပွဲအပြီးမှာတာဂက်ထားတာပြည်သူပြည်သက်တွေရဲ့တာဂက်ထားတဲ့အချက်တွေပေါ့လေဟိုတနေ့ကရှုံးသွားခဲ့တဲ့ပွဲမှာဆိုရင်အမ်ဘပ်ပေရဲ့နေမာရဲ့မက်ဆီရဲ့၃ယောက်သလိုခြေစွမ်းမပြနိုင်ပေမဲ့ပြည်သူမီဒီယာတွေအများစုကလီယိုမက်ဆီကိုအဓိကတာဂက်ထားဝေဖန်ပြစ်တင်ခဲ့တဲ့အချက်တွေကပဲရစ်စိန့်ဂျာမင်းကိုတတ်တမ်းမတိုးဘူးအဓိကအချက်လို့သုံးသပ်သူတွေကရှိတယ်ဒါပေမဲ့ဘလို့ဆက်ဖြစ်မလဲမသေးကြဘူးဒါပေမဲ့မက်ဆီကတော့ PSG သွင်းနဲ့လမ်းခွဲမလားတက်တန်းတူမလားကျွန်တော်ထပ်ပြီးစောင့်ကြည့်မှာဖြစ်ပေမဲ့ report တွေကတော့ PSG နဲ့လမ်းခွဲမယ်လို့ဖော်ပြထားပါတယ်ဒါကတော့ latest ပါအားလုံးကျေးဇူးတင်ပါတယ်